နေငင်းရတော့ကိုနှမလေးကွာကိုနှမလို့ရှိရင်တော့စတော့မဲလေမလို့ဘူးအဲ့မဲလေရေးကြောင်နဲ့စိတ်ကြောင်မဲလေလို့လို့မှာမဲကလေးကမသိလို့ပြောဆိုမဲနားလည်းမှာပေါ့ကွာလူကြီးတော့ပြီးတော့မင်းကနားလို့ပြောနေမင်းရေးကြောင်ဘာမှမလို့လို့မင်းကနားလို့ပြောနေမင်းနဲ့ကလေးကမှပြောတော်ပြောမင်းရေးကြောင်မဲမင်းကလို့နော်ရမယ်ဟာအဲကြောင်ကြောင်နဲ့မှဗလီညစ်ပတ်လို့ဒီဖြစ်လာတယ်ဒါဖားလာမှာတော့သိရโอเคပဲအားရှိဘူးဒီရအောင်စမဟုတ်ဟာမို့ဘောတော့မကောက်ကြည့်ဒီကစလိုက်တာကဘာတမီးရဲ့ရဖြစ်တယ်ဒါရမတို့က9ယောက်တယ်ကွာလူရှင်တော်9ယောက်တယ်ဟောဒီ9ယောက်ထဲမှာမင်းမရှိရင်ဖြစ်တယ်ဖြစ်တယ်တော့မင်းပြန်လိုက်ကောင်းနေတော့အဲ့တော့မင်းကြီးကတော့နောက်ချက်ဖြစ်တယ်သွားလိုက်ရောတော့ထုံထုံနဲ့ကောင်းမဲရအောင်သွားညီမလေးအဲ့ကတ်ထိုင်ဘေးကိုဆွတ်ကံမလားဘေးကိုကတ်ထုတ်လိုက်ကတော့မရရကောင်ပြေးသွားလိမ့်မယ်ကတမီးခေါ်စပါဘယ်ကောမလဲဘယ်ကောမလဲကောင်းမှာခေါ်လိုက်ဘယ်ကောငယ်တော့ကွာပဲဆော်ပြလိုက်နော်ကိုထက်ရေးကိုထက်ရေးကိုထက်အတွင်းတက်တာလားအဲ့ဒါဟုတ်လားကိုထက်ရေးလာကိုထက်အမေရုပ်ကြိုက်မယ်ခွေးနဲ့မနိုင်နဲ့ခွေးသိခါကြတယ်အဲ့ဒါခွေးလားခွေးလာကိုထက်လာပါလာလို့မရတော့ကြားရလာလို့မရဘူးကိုထက်မရှိတမီးကဘယ်လိုလဲကောက်မှာလဲညီမလေးဘလို့ပြောလိုက်တာလဲကိုထက်မရှိဟိုနေချာဘယ်သူနဲ့ကောက်မှာလဲလို့တကယ်ရောဒီမိမလုံးမကြရင်သွားပြီအဲ့ဒါသွားမကြရင်လုံးဒီမိလုံးမကြရင်သွားပြီသွားမကြရင်လုံးထိုင်မလားသွားမကြရင်လုံးတော့တက်ရှိခဲ့လေလုံးမကြရင်သွားပြီဆိုတော့ဟက်ကောကြီးကဲကိုတင်ရဲ့ကဲလာဒီမှာတောင်းကြတယ်အဲ့ဒါတိုင်းကဲမှာဆိုဒုက္ခတက်တာဟုတ်ပါသူအမြောက်ဟိုတယ်ပြန်မယ်တဲ့ဟိုတယ်ကတော့ကပြားလေးဟိုတော့အနာနာကက်ကမဟုတ်တော့ဟိုအပေါက်ထဲလိုက်ထိုးဒီပေါ်တော့ပြောင်းတကားဖွင့်နေတာကောင်းကျော်ကတော့လည်းမင်းကဆက်မှာဟိုကိုကြီးပြေးလို့ရတယ်ဟုတ်ပါကပြားဒီမှာရှိရတော့ဒီစားတဲ့ဆိုသူလေးကတ်လိုက်တီးဆိုပြီးတော့ဆွဲဝင်အဲ့ဒါကိုပေါ့သူ့ဒီရှောက်တယ်ကြီးကျင်တာလေးတော့အင်းဒီကိုမဆယ်နိုင်ဘူးဟောကြီးပါအခန်းထဲလေးရှောက်ကောဗီဒီယိုကနည်းနည်းလေးမြင်နေအေးအောင်သိန်းတယ်နဲ့အပေါ်မှာတဲ့ဘာဒီထဲတာလဲသူကြည့်လိုက်ပါငါတို့အပေါ်လဲမလို့ကိုယ့်အကိုကြည့်ပါဆိုငါရဲနဲ့မှမပြီးတာအဲ့ဒါကိုခုံးလေးကူပြီးတော့တိုက်ကဲသမီးလေးမင်္ဂလာပေါင်းနေပြည့်စုံပါစေမင်္ဂလာဆောင်ခြင်းမရသမီးရေဟာဖြစ်လာပြီတွေ့မင်္ဂလာပေါင်းနေဖြစ်လာဒါမင်္ဂလာဆိုဘယ်နေရာထားမှာဟေးဒီကကြတော့စစ်တဲ့ပြည်တဲ့အချိန်ရလည်းမရှိဘူးလားဟုတ်တယ်နောက်မှလည်းနှစ်ပါးတွေကျန်သေးတယ်ဟုတ်တယ်ဒါကြောင့်သမီးနေကြီးကဖေဖေအောင်မြင်ကြော်ကြတဲ့တချင်းလေးတို့နဲ့သမီးကဒီလိုလေးကကျင်နေရှင်ဘယ်လိုများပါလဲညာကဲရွာသားရောကျန်စင်ခရေကျန်စင်ခမြအပေါ်တက်လက်ရွာသားကျန်စင်ခအဲ့ဒီနားမှာနေပါဟေးတောင်မလာရှင်ကျင်းမိုင်းနဲ့သွားမဲ့ရေကဲအသေးလေးရာစသွားမဲ့ရေကဲလုံသားလေးနဲ့သွားမဲ့ရေကဲတောင်မလာစပ်ဖို့တာချေတာချေတာဦးလေးတိုးသွားပြီချက်လိုက်ပါဟေးတန်ကျေလေးဖို့တာမရက်နဲ့လေစပ်ဖို့တာမရက်နဲ့စပ်ဖို့တာပြုတ်ဤရစပ်ဖို့တာစတော့ SD ဟိုဘီစတော့ဟိုပါလေငါအင်္ဂလိပ်လိုတက်လို့အင်္ဂလိပ်လိုပြောဆိုရင်လည်းရေးကြည့်ပါတယ်ဟုတ်တယ်ပြည်သက်ကြီးအင်္ဂလိပ်လိုပြော very good အဲ့ဒါဘာပြောလဲအင်္ဂလိပ်လိုသိကောင်းတယ်လို့ပြောတယ်ဩကောင်းတာဟုတ်ကောင်းတာ good မကောင်းတာကြတော့ good ဘောမကောင်းတော့မ good တော့
ကောင်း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  ကိုတကိုကိုတကို ဟာကောင်းကောင်းပြောပါကောလေ ကောင်းပြီပါ ဘာသိလို့မေးတာဘာ အင်္ဂလိပ်လို့ဆိုတာ speaking spelling မမို့ရေးကြည့်တယ် ဟုတ်တယ်လေ အဲ့ပြည်တယ်ကြီးအင်္ဂလိပ်လို့ဒီမေးချင်တာမေးပါရတယ်နင်းကြည့်လို့ရတယ်ကြိုက်တဲ့အင်္ဂလိပ်ကိုမေးရမယ် အင်္ဂလိပ်လို့ကျွန်တော်ကိုကျွန်တော်အသိနဲ့မေးမယ် ပြီးတယ် လိမ္မော်သေးကို ကလေးတော်သိ ကိုမသိမလား ငါမေးတယ်တမီးလိမ္မော်သိဘယ်လိုခေါ်လဲသိတယ်သိရရှာမရှိပါနဲ့အမေသူ့မိကောထိုင်ပြီးတော့ဟိုအရီချီ orange ကလည်းသိ orange လိမ္မော်သိ လိမ္မော်သေးကို orange ပန်းသေးကို apple မပြောသေးကို pigeon ကောင်းကောင်းပြောပါ ကောင်းပြောတာပဲလေ ဒါဟုတ်စင်ကို single elephant ကြောက် tiger မိချောင်း ငမိုးရီ ကောင်းကောင်းပြောပါ ကြားပါလေ ငါ့ကို ငါက fish f i s a fish ငါ ငါ့ကို fish ငါ6ကို dry fish ဘာလဲ DIY dry 6တိတော့ fish ကငါ6တိတော့ငါ6 dry fish ငါ့ကို fish ငါ6ကို dry fish ငါပြီကောင် စားတဲ့ fish ဘာလဲစားမယ် ငပိကောစားသွားတော့စားတဲ့ fish ရတယ်အဲ့ငါးတွေတော့ငပိကောတော့6ကျော်ရှုပ်ချက်ကတော့စနေတွေပဲပြင်ငါဘယ်လိုပြောမလဲ အဲ့လည်းမတာပဲစားကြ အားတက်ပါတယ်အင်္ဂလိပ်လိုပြည့်တဲ့ကျုပ်တို့ခုသက်စကားပြောမယ်အားလုံးအင်္ဂလိပ်လိုနားလည်ပြီးသားဒါပေမဲ့ခလေးတွေရှိတယ်ဒီသမီးလေးကတော့သူကစပီကင်းနေဇပနီနေပါလေသူကရတယ်လေတန်တဲ့ခလေးတွေမသိမှဆိုလို့နော်အင်္ဂလိပ်လိုကျွန်တော်ခုသက်စကားပြောမယ်အဲ့တော့ဘာသာပြန်ဖို့ ရတယ်ကျွန်တော်ဘာသာပဲမယ် ဘာသာပြန်ဖို့ခေါ်လိုက် ရတယ်မခေါ်နဲ့ကျွန်တော်ပြန်မယ် ရ ရပါတယ် အဆုကူဘာသာပြန် ဒီနေ့မှာကျွန်တော်ဘယ်လိုရှင်းကြလဲကိုသိပါတယ် သိပါတယ်အားလုံးခွန်တော်ဟိုအခန်းထဲဝင်ထားနေရတယ် communication ခေါ်တာ ကျွန်တော်ရှင်းတာဘယ်လိုကိုဝင်သွားတော့မလား သိတယ်အားကိုတယ်โอเคအဲ့အင်္ဂလိပ်လိုခုသက်စကားပြောပြီ ကဲဟုတ်လား ဘာသာပြန်နော် Ladies and gentlemen လေအောက်ရင်ကျန်မဲ့တော့ပါ အေးမော်ကြီးတယ် Ladies and gentlemen ကြောက်လာတော့ဂုံချေရှိလူကြီးများခင်ဗျာအဲ့လိုစီးလျော့ပါတယ်လည်း ငါသိပါတယ်ရှောင်းမရှိပါနဲ့ Ladies and gentlemen ကြောက်လာကြတဲ့ဂုံသေးရှိလူကြီးမင်းများခင်ဗျာ I am very glad to see you tonight အခုလိုမင်္ဂလာရှိတဲ့ညချမ်းမှာဂုံသေးရှိလူကြီးများနဲ့တွေ့ရတယ်အင်မတန်ဝမ်းသာတဲ့အကြောင်းကိုအင်္ဂလိပ်လိုပြောသွားခြင်းဖြစ်ပါတယ်ဟုတ်ပါရဲ့လားခင်ဗျာ Yes sir ကိုပါသိပါတယ်ယူမလား See laရောက်နေတယ် Three children have little food for the tiger ဒီလိုပါအရေးသုံးပါနားမလဲတဲ့ဒီတငယ်ဟာတဲ့ကြားစာဖြစ်တတ်တဲ့အကြောင်းကိုပြောသွားခြင်းဖြစ်ပါတယ်ဟုတ်ပါရဲ့လားခင်ဗျာ Yes sir ကိုပါသိပါတယ်ယူမလား မကုန်သေးကွာ The sky is always blue the grass is always green my love is always true ဒီတော့ကောင်းရင်လည်းမြဲတဲ့ပြလေလို့မြခင်မြင်မြဲတဲ့စိမ့်လန်းနေတယ်လို့သူ့ရင်ထဲကချစ်တယ်လည်းမြဲတဲ့ရှင်သန်ပေါက်ဖွားနေပါလေဆိုတဲ့အကြောင်းကိုအင်္ဂလိပ်လိုပြောသွားခြင်းဖြစ်ပါတယ်ဟုတ်ပါရဲ့လားခင်ဗျာ ကိုပါစီ Yes sir ကျောင်းနေနေဖြစ်ကုန် မကုန်ပြီ အခြေကျောင်းနေတစ်ခုပြောပြ ကောင်းတယ်ဗျာ You may be 1,000 miles far away you may not remember me just for a while but dearest you are in my memory in my heart forever တကယ်လို့ချမ်းချင်ဒါအင်္ဂလိပ်လိုအခြေကျောင်းလေးပြောသွားတယ် အပြားမဟုတ်ဘူး ဟာကြပြမှုတော့အချစ်စကားစုလေး ဒီစကားစုကိုကျွန်တော်တို့နားလည်အောင်စီးလျောင်းပါလာပြန်လိုက် စီလျောပါလာတယ်မယ်ဆို you may be 1,000 miles far away မရမယ်ဘောရထောင်ဝေးခေါ်တဲ့အရာဒေတာတွေရောက်နေပါစေ you may not remember me just for a while မရတော့ခဏလေးတောင်မှတတိယချိန်မှရပါလိမ့်မယ် but do not dear ချစ်ဆုံးရဲ့ you are in my memory in my heart forever မင်းသားလေးငါအသက်မင်းသားလေးငါအသက်မင်းသားလေးငါနှလုံးသားကဘာလေးကိုထားတော့စုမှုထားသူပါချစ် ဟာဘုန်းကြီးကြီးကတော့မိုင်းတယ်ကွာတကယ်စားတယ်မတော့ တက်ကြီးလေးနော်တကယ်ကြီးကချောက်စားချင်ပြီတကယ်ကြီးကချောက်ဆောင်ချင်ပြီကောင်းကြီးကချေဆိုင်ချီမဲ ဟောနေပြောမှလားဟာတာတော့ ဘယ်လိုစားကြည့် ကွာကွာစား ဟာဟုတ်စား ကလည်းမတယ် ဟာတကယ်တက်လို့ပြောတယ် တကယ်တည်း ဟာတကယ်တက် ဒါဆိုကျွန်တော်ရှိရမြန်မာသင်းဘုတ်ကိုမြန်မာလိုဆိုရင်ကွာတော့ကအင်္ဂလိပ်လိုလည်းဆိုနေမှာ ။ဒီမှာလို့ဆိုတော့ကွာအင်္ဂလိပ်လိုပြောဆိုပြရတယ်။ဘာချင်းဆိုလဲပြော သိကြလား ။ရတယ် တို့ဒီမြောက်ရီမင်းကြီးဂျေမမောင်ဆိုထားတယ် ။ဒီမွေရောက်နေပြီ။ရောက်နေပြီညကူစားဂျီမုံကနိတူမယောက်ျား မြောက်ရီညုံမင်းသားညမှာလာတော့ဂျေမောင်ချင်းကိုဆိုမယ် ။ညီလေးညီမလေးဆိုတော့ကိုအင်္ဂလိပ်လိုပြောဆိုပါ ဟုတ်တယ် တော်တော်လေးကလို့ရစမ်း သိကြနော် ။ရအောင်ဆိုပြ ချီရဲ့ ။ Love water လက်ဖဟာလေလက်ဖ love ဆိုတော့အချစ် water ဆိုတော့ရေတစ်ခုပေါင်းတော့အချစ်ရေ love water ဟာပဲ ဟုတ်တာပဲအချီရဲ့ love water နေလုံးမကောင်းရင်လာချီ how do you love how do you do နေလို့ကောင်းရင် love ဆိုတော့ချစ်နေလို့မကောင်းရင်လားချစ် how do you love Christ အဲ့လိုပြောပါစေ sleeping to you sleeping ဆိုတော့အဲ့ဒီလေကွာ you ဆိုတော့မြေလေအဲ့လိုပြောပါစေ sleeping to you ချီရဲ့ love water အုံနောက်ထဲမှာမင်းကြောင့် my friend in the your case phrase တော့ oh no case ဆိုတော့ပြတ်တယ်လေ oh no ထဲမှာမင်းကြောင့် my friend in the your case ထိတ်ချန်နေတယ်ဆိုတာ ဖိရှာနေတယ်ဆိုတာ ဟောလို့လိုက်ပြီဆိုလိုက်ရအောင် အဲ့ဒီကငါအကြောင်းကြည့်တဲ့စက်မျိုးစားရောက်ပြီမသိလိုက် အဲ့နောက်တစ်ကြောင်ဆက်တယ်လား ကောင်းကြပြန်တက်တယ် ဆက်မင်း စမေး ချီရဲ့ love water အုံနောက်ထဲမှာမင်းကြောင့် my friend in the your case ထိတ်ချန်နေတယ်ဆိုတာ very overflowed ချီရဲ့ love water အလုံးလုံးမင်းကိုမှန်ပြီး မ OCD လို့ ပုံပပုံပုံ အော်ဘုရားရဲ့ ပြောကြရင်ပြောနေအမှန်ကန်ပြော အေးလို့စမ်းပါ ဒါရှိရင်လောင်းလို့ဆိုပြော အေး အဲ့ဒီစံကြောင်းတော့ဒီခါမြတ်ကယူကမအဲ့ဒါပဲမရှိတော်လို့ is all you please စိတ်တော့ အင်္ဂလိပ်စကားထဲမှာစိတ်ပစက်ပေါက်ဆိုမကြောက်ဘူး စိတ်တော့ဆမ်းတော့ပဲလို့ပြောတာ ကဲနေရဲ့ တမီးလေးလား ကဲချိန်နေဒီလိုမဆောင်ဘူးဒါဒီနှစ်ပါးတော့ကြမ်းတယ် ဘာကြံတဲ့ရှင်မင်းသားလေးမင်းအောင်လည်းမင်းသားလေးရဲစားနေအောင်
ကုံမာကြီးလက်ယူတဲ့နှစ်ပါးသွားလေးကြံသေးတယ်သမီးတကယ်စားလိုက်ကြအောင် ဒီတကသမီးကချစ်တဲ့ပြိတ္တကြီးကိုအချစ်လန်းလေးဖြောင်းပြပါစေလို့ပြောပြရစီရှင် ချစ်တတ်တဲ့သူတွေနှလုံးသားရှိတဲ့ချစ်လန်းကလေးကိုချစ်သူနဲ့တွေ့ပြီးရှောက်လန်းတဲ့အခါမှာအချစ်လန်းကလေးတွေဖြန့်ပြူးကြပါစေဆိုတာလေးကိုကဲမင်းအောင်နိုင်လမ်းလေးခင်းပြလိုက်ပါ ကဲရွာသားကျော်ကျင်စင်က ကျေစင်ကစီပြပြပါ โอเค ကောင်းလာရကျေစင်ခါလေ ဆိုပါပြီးဆိုပါ ဒီတော့ဒီပြောနေပြီ တာယာဖြောင်းပြသောအချစ်လန်းကိုကြံစည်တွေ့တော့ခိုင်ခိုင်နေချစ်တဲ့စကားလေးဆိုရအောင်ဆိုကြရအောင်ဒီလိုလေးတွေမောင်ရဲ့ဆိုတနာပြလို့ချူပါစီရဲ့လို့မြတ်ချမ်းပါစိတ်ကနာရဲ့ချစ်ရတဲ့လောက
Mama chica we, Buddha jai yo, teye loya, ya bari we. ဒါလေးကကြိတ်ငန်းလေးဗျာတစ်မျိုးတစ်ပုံပါပဲအခုကျတော့တကူဆက်မရောက်နေကြရအောင်စကူရောက်နေကြတယ် ဘယ်ကမြူတဲ့ရောက်ပြီ စကူရောက်နေကြတဲ့တန်သူဆက်ဒီကညီမငယ်လေးများစူးစီးပြီးတော့ အမြူတဲ့မြို့နယ်အသင်း မြန်မာနိုင်ငံမှာရှိတဲ့မြန်မာမျိုးသမီးတွေမှာမြို့ပညာဝန်သားရှင်းတာပါတယ်ဗျာ ဟုတ်ကဲ့ ကဲကမောင်ကြည့်မောင်ကမဲ့ကိုကြည့်တယ်တစ္ဆာကဘာကနာဟုတ် ဟုတ်ပါ စက်ကြီးဆယ်ဝက်ဘလို့ပဲခံရတော်ညာလဲနှစ်ပန်းမပါတော့ကြားရပါတယ်ဗျာ ဟုတ်ပါ အဲ့တော့ဘရောင်းဆက်ပြောတဲ့စိတ်မင်းသားကျော်လေးရဲစာနေအောင် ရဲသားနေအောင် ရဲစာနေအောင်နဲ့တပည့်လူလေးနဲ့တက်ကနီကလာရောင်ရုံကလာအလှလေးဗျာရောင်ကလာလေးကိုစုံးနေရမယ်ရောင်စုံခိုင်းတဲ့လေးတွေထောင်ထားသလားအောင်ကြီးရ ကာလာဆုံးချစ် ကဲကာလာဆုံးချစ်ကလေးနဲ့ရဲစာနေနဲ့တစ္ဆဒနှစ်ပါးကြီးကဒီလိုစကြပါစို့ကျေစင်ခိုင်း ကဲဘာလားကျော်ကျင်စင်ကအကွ ဟာမို့အဲ့ဒါရှင်းမောက်ကလည်းရဲပြီးလိုက်တာလား ရဲစာနေအောင်လေကြဲကြဲလေးဖွင့်ထားပါကျေစင်ခိုင်းအဲ့ရော့ပါပြီအေးအဲ့ဒါညမပြုတ်ကြမယ်ညမပြုတ်ကြမယ်Bye.
Sakadi Quino, Legantoma, Nubina, to you, young Tisha, Mama. Bye.